မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုမပြတ်နှံ့အောင်ကာကွယ်ရေးနည်းလမ်းတွေကိုမြန်မာပြည်နဲ့အကစားဝင်ကြီးဌာနကပြည်သူတွေလိုက်နာဖို့ထုတ်ပြန်ကြေညာခဲ့တာ3လကျော်ကာလကိုရောက်ရှိလာပြီဖြစ်ပါတယ်ဒါပေမဲ့ပြည်သူတွေကြားမှာကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးစိုးရိမ်မှုနည်းလာကြတဲ့အတွက်ဒုတိယလိုင်းကိုကာကွယ်နိုင်ဖို့အတွက်စိတ်ပူမိတယ်လို့နိုင်ငံတော်အတိုင်ပင်ခံကဆိုပါတယ်။ဒါကြောင့်ကာကွယ်ရေးနည်းလမ်းတွေကိုပေါ့လျော့မနေဘဲနောက်ထပ်3လလောက်အထိစည်းကမ်းလိုက်နာကြဖို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတိုက်တွန်းပြောဆိုထားပါတယ်။3လနဲ့ကြော်သွားပြီဆိုတော့လူတွေကနည်းနည်းလေးညင်းငွေလာတာလည်းရှိတယ်။နောက်ပြီးတော့ပေါ်လာတာလည်းရှိတယ်ပေါ့။အော်ဒီလောက်လည်းမဆိုးပါဘူးဆိုပြီးတော့နည်းနည်းပေါ်လာတယ်အဲ့တော့အဲ့ဒါကိုလေကျမတို့ကနည်းနည်းစိတ်ပူတယ်ပေါ့လို့မဖြစ်သေးဘူးနောက်2လ3လလောက်စီကန်ထိမ့်သိမ့်ပြီးတော့တင်းခံလိုက်လို့ရှိရင်တော့အဲဒါအန်ဒီယိုကျော်လွန်သွားပြီလို့ကျမတို့ပြောနိုင်တဲ့အခြေအနေကိုရောက်နိုင်တယ်ပေါ့နော်ရောက်မယ်လို့ကျမတိတိကျကျပြောတာမဟုတ်ပါဘူးဒါပေမဲ့ရောက်နိုင်တယ်ပေါ့ပြီးခဲ့တဲ့ဧပြီလကစတင်ပြီးပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့လူစုလူဝေးမလုပ်ဖို့အိမ်မှာနေထိုင်ဖို့အသွားလာကန့်သတ်တာဆက်ယုံအလုပ်ယုံစားတောက်ဆိုင်တဲ့ရုံးတွေကိုပိတ်ခိုင်းတာစသဖြင့်နှိုးစော်တားမြစ်ချက်တွေကိုထိရောက်စွာဆောင်ရွက်နိုင်ခဲ့ပါတယ်။ဒါကြောင့်ပြည်ရင်းမှာဗိုင်းရပ်စ်ကူးစက်မှုကိုရှော့ချနိုင်ခဲ့တယ်လို့ပြည်သူတွေလိုက်နာခဲ့ကြတဲ့အတွက်တန်တရားလူနာလည်းရော့ကျလာတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနယောဂနှိမ်နင်းရေးဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတန်နာလွင်ကပြောပါတယ်။ပြည်သူတို့ကအကြောက်တရားနဲ့ကျွန်မတို့ဝန်ကြီးဌာနရဲ့လမ်းညွန်ချက်တွေကိုလိုက်လာပါတယ်။အဲ့ဒီလိုက်လာတဲ့အခြေအနေကကျွန်မတို့ကညွှန်ကြားရဲ။ဒါကြောင့်မို့လို့ကျွန်တော်တို့ case study ပြီးတဲ့နောက်မှာလေယောဂကုသမှုကိုရှင်းလင်းလာအောင်ရှင်းချနိုင်နေတာဖြစ်ပါတယ်။ကျမတို့ဖြေလျှော့မှုလုပ်တာနဲ့အင်းပြည်သူရဲ့အနေနဲ့လေဒါကိုပေါ့ပေါ့လေးတတိလက်လို့ဖြစ်သွားနိုင်တဲ့အခြေအနေမျိုးတချို့ဆိုနှာခေါင်းစည်းတွေမတက်တော့ဘူးသွားလာနေတဲ့အခြေအနေမျိုးဖြစ်လာတာကိုတွေ့ရပါတယ်ဒါဟာအရေးကြီးပါတယ်ရှင်မြန်မာနိုင်ငံကကိုဗစ် -19 ကူးစက်ခံရသူအများစုမှာယောဂလက္ခဏာပေါ့ပေါ့ထင်ထင်မပြတဲ့အနေအထားကိုကြုံတွေ့နေရတယ်လို့သိရပါတယ်ဒါကြောင့်ပြည်သူတွေအနေနဲ့မိမိကိုယ်တိုင်သတိနဲ့နေဖို့အရေးကြီးတယ်လို့စည်းကမ်းလိုက်နာဖို့အတွက်ကိုလည်းနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကတိုက်တွန်းပြောဆိုသွားတာပဲဖြစ်ပါတယ်ရှင်။ကျမနှင်းဝီပါ။